စွန်တစ်ဖက်ဖက်သူဤကဤကာလကကာမဂုံခံစားသူတို့ကလည်းမိဂုံရန်ဂုံတကားပေး၍ခံစားနေကြ၏လောကထဲကလွမြောက်ရာမှာပြန်ကြသူတို့ကလည်းမိမိတို့ကိုယ်ခန္ဓာကိုမိဂုံရန်ဂုံနှိမ့်ဆက်ညှဉ်းပန်း၍နေကြ၏အစွန်နှစ်ဖက်သူချိန်ပြင်းစွာပြေးသွားနေကြသောအချိန်ကာလပင်ဖြစ်ပါ၏နောင်တော်တိတ်တတ်မင်းသားကဲ့သို့အခန္တနာမဆန်စားခဲ့ရတော့လေအရှင်ဝါကြီးတော်တက်ကြမိပများဤသားအဖြစ်ကျွန်ုပ်တို့ဤဘဝနဲ့နဲ့ခင်းပိုင်းသည်လေရောရွှင်စရာကျင့်တ်စရာပင်ကုံလွန်လာခဲ့ဤချိန်တန်ရွယ်ရောက်လူလာမြောက်တော်အချိန်တန်ရွယ်ရောက်လာသည့်အခါမင်းသားတို့တအသည်တိုင်ပြည်ကာကွယ်ရေးစီမံအုပ်ချုပ်ရေးပညာရည်များသင်ကြားကြရ၏ကျွန်ုပ်ကအချို့သောမင်းသားများဤသူကုံသွယ်ရေးပညာရည်များကိုပါဝါသနာအလျောက်သင်ကြားခဲ့၏ဒီပညာကိုတက်မြောက်လာသည်ဖြင့်ကျွန်ုပ်သည်အိမ်မှာအမဲအဆွဲမနေနိုင်တော့ပါကပိလို၏နယ်နမိတ်ကိုကြောကအချာတိုင်းနိုင်ငံများသို့ရောက်ခဲ့ရ၏နိုင်ငံရချာတိုင်းပြည်များထဲမှအရောက်အပေါက်အများဆုံးမှာမန္လာတိုင်းဖြစ်ပေသည်မန္လာတိုင်းသည်ကျွန်ုပ်တို့တကြတိုင်းနှင့်အနေထားဆင်တူသည်ထို့ပြင်ကျွန်ုပ်၏အရင်ဤဆုံးမိတ်ဆွေမန္လာမင်းသားရောစလည်းရှိနေသည်မဟုတ်ပါလားကျွေးစိတ်ညင်ညူတန်ဝေပူကဝကြည်တန်းကြီးအပြုံးမိဘများဤတီဝိုင်းလုပ်ငန်းကိုလက်လွဲယူငင်ကနိုင်ငံတကာရှောက်သွားနေရကြပြီလို့မြို့တော်မှာအရေးခင်းများကိုပင်တစ်ခါတစ်ခါမျက်ခြေတက်ခဲ့ရနိုင်ငံရခြားမှာကောင်းပြီဆိုတော့စအစာအစဉ်စမ်း၍ပို့တိုက်တန်းသောပူးတယ်များလူသုံးကုန်ပစ္စည်းအသစ်စမ်းများပေါ်လေတိုင်းကျွန်ုပ်ချစ်သောနောင်တော်တိတ်တတ်တအတွက်တဲဆောင်လာခဲ့၏စောစောပိုင်းတုန်းကဤလက်ဆောင်များကိုလိုလိုချင်ချင်လက်ခံခဲ့၏ထိုစဉ်ကရတော်တရားနှင့်လက်ထပ်ပြီးခါစမှုထဲသည့်အသွုံဆောင်သည့်ရလာတိုင်းသူတို့နှစ်ဦးလုံးပျော်တပြုံမြုံကြည့်ခဲ့ကြ၏ယခုနောက်ပိုင်းမှာဒဇာနဲ့ဒဇာနောင်တော်ဤအမူအရာများကထူချ၍လာသည်ကျွန်ုပ်ယူလာသောလက်ဆောင်ကိုခါတိုင်းလိုပြုံးပြုံးရှင်ရှင်လက်ခံတော်လဲသူပြုံးမုံကဝွကြည်တန်းကြီးနိုင်လွန်းလှသည်တက္ကမကြီးသည့်နောက်မှာလဲအမျက်တနိုးဝစ်ဆင်းခြင်းအသုံးပြုခြင်းမရှိသူတို့ဤသိပ်ပြာလောတမှုလောကစီစိန်တွေပုံပေးထားပါလေမရှင်ရင်ရုပ်ပေါ်နေသောသားတော်တွေခမဲတော်နဲ့မဲတော်ကြီးတို့မှာဗျာပါများ၍နေကြရ၏ဒေဝဒဟပြီးမှတမျက်နာတကဘာပြု၍လိုက်လာရသည့်ရတောရိယာမှာအနိုင်နိုင်ဟန်ဆောင်၍နေရရှာသည်ဘာကြီးတော်ဖရာကြီးကနောင်တော်တိတ်တတ်တာစိတ်လက်ရှင်ပြလာစေဘူးအတူလာလေးဘူးပြောဘူးပါ၏အကယ်၍သာနောင်တော်ကိုယ်တိုင်ကပါသဘောတူလျင်တင်ုပ်ကလည်းကြီးသည်မြအလုပ်တွေပြည်ပြီးအတူလာ၍နေနိုင်ပေသည်သို့တော့နောင်တော်ကဤအစီမံကိုလုံးဝလက်မခံမင်းသားမှကုန်တယ်သူတင်ုပ်တို့မှညီကိုရင်းများကပေါက်ဖွား၍လာကြတော့လဲသဘောကတမျိုးစီကျွန်ုပ်မှာကုံသွယ်နေရသူဖြစ်၍လူပေါင်းစုံနဲ့ဆက်ဆံနေရ၏ဆက်ဆံရသည်မြလူရန်းစားပေါင်းစုံကိုကြည်နှက်အောင်ပြောဆိုလုပ်ကြရ၏စောစောပိုင်းတုန်းကတော့ဒါဝန်တစ်ခုဖြစ်၍သာလူကြားတဲ့တူရ၏ကိုကိုကိုမင်းသားခတ္တိယမျိုးနယ်ဟူသောအတိကပေါက်လာတဲ့ဖြင့်တော့မကြိုးခြင်းနောက်တော့
လောကပင်သင်ကြားပေးသည်ဖြင့်လူရန်စားပေါင်းစုံ၏ခင်မင်မှုကိုရယူနိုင်ခဲ့ပြီသည်သူ့ရုပ်သည်သူ့အမှုရာသူ့မျက်နှာနောင်တော်တိတ္တရမှာသည်နောင်တော်တိတ္တရမှာလည်းလူရန်စားပေါင်းစုံ၏ခင်မင်မှုရှိနေပါသည်သို့တော့ကျွန်ုပ်ကဲ့သို့တမင်တကာလိုက်လံသိမ်းသွင်းနေရသည်မဟုတ်ပါမြင်သူတိုင်းကချစ်စရာခင်စရာသူ့ရုပ်တွင်လက္ခဏာတည်တည်ငြိမ်ငြိမ်အိန္ဒြေရလာတော့သူ့အမူအရာစစ်ဆန်ရသူလူအပေါင်းကိုမေတ္တာစိတ်စိုးချက်လျက်ထားသည်သူ့မျက်နှာထားဤလက္ခဏာဤအမူအရာဤမျက်နှာထားများကြောင့်သူ့ကိုအလိုလိုညွတ်လာကြရသည်ခင်မင်မှုတဲ့လေးစားကလေးစားမှုကပိုသည်ဟုဆိုရပါလိမ့်မည်နောင်တော်စိတ်နေကျွန်ုပ်ဝါသနာဤသို့အပြင်ကျွန်ုပ်တို့ညီနောင်မှာသဘောချင်းတမျိုးစီဖြစ်ကြရယကျွန်ုပ်ကလူပေါင်းစုံနဲ့ရောရောနှောနှောနေရမှကျင်နိုင်ဤကျွန်ုပ်ရှိရာတွင်လူပေါင်းစုံတယုံယုံရှိနေဤနောင်တော်ကတူဒီနေတတ်သူအလုံးအပေါ်ပြတာထားပါလေရဲ့ပတ်ဝန်းကျင်ကိုသူကမေ့ခြင်းဖြစ်ဤတွေးမိတွေးရာငီးမိငေးရာနဲ့အချိန်ဖြုံးတတ်၏။နောင်တော်၏နေပုံထိုင်ပုံကိုအားမရသဖြင့်ကျွန်ုပ်ကတခါကပြောကြည့်ပူပါ၏။သို့တော့အကြောင်းကမထူးခဲ့။ညီနောင်တတ်၏ရှိသည့်အ내နောင်တော်ကိုကျွန်ုပ်ထူးထူးခြားခြားချစ်ခင်ပါ၏။ကျွန်ုပ်အပေါ်ထားရှိသောနောင်တော်၏ချစ်မေတ္တာလည်းထုတ်တဲ့မလျော့နိုင်ပါ။သို့တော့နောင်တော်ကကျွန်ုပ်ကိုထင်မကြီးပါစေ။ညီတယောက်ဖြစ်ချီဟွန်သာချီ၍ဤသို့ထင်ကြီးမခံရသည့်ခြင်းမှာကျွန်ုပ်၏ချွတ်တဲ့ချက်ပြွညံ့ချက်များကြောင့်ဖြစ်ပါလိမ့်မည်။ကံပါကထိုင်တမိုင်မိုင်။နောင်တော်ကအထင်မကြီးလာတော့လေကျွန်ုပ်ကတော့စိတ်မပြက်ပါ။ကပလို့မှာချီနေစင်များ၌နောင်တော်နဲ့သွားအတူလာအတူဖြစ်အောင်နေလာခဲ့ပါ၏နောင်တော်၏စိတ်နှလုံးရှင်ပြုံးသာလိမ့်မည်လားကြိုးစားမြဲကြိုးစားခဲ့ပါ၏သို့တော်နောင်တော်၏အမူအရာများကထူချား၍မလာပေဂျုံတို့မောက်ခုံအဟုန်ပြင်းစွာစီစဉ်နေသောကြေလင်ရင်ကြီးအတွက်စိတ်မသက်မသာဖြစ်၍သာနေရပေသည်အဟုန်ပြင်းသည့်ရေလျင်မှအပြင်ကျွန်ုပ်တို့အပါဝင်တက်ရှိတတဝအားလုံးသည်ဘဝတစ်ခုစပြုတည်မှစ၍အဟုန်ပြင်းသည့်ရေလျင်မှမျောပါနေကြရသည်သို့တော့ကျွန်ုပ်တို့ကဤအဖြစ်မျိုးလောက်တော့ထီမထင်ပေငယ်စဉ်တောင်းကြီးကလေးဘဝကလည်းပျော်ရွှင်စွာပြည့်နှက်စွာနေလာခဲ့သည်တစားတစားနေကလေးငယ်ဘဝမှာလူပြိုလူရွယ်ဖြစ်လာကိုယ်အားစိတ်အားတပါးစုံပြည့်ဖြူလာသည့်အချိန်တွင်မိဘများ၏ဒါဝန်ကိုပခုံးပြောင်း၍ထမ်းဆောင်ရသည်ထို့နောက်တဖြည်းဖြည်းနှင့်ကြလူဖြစ်လာ၏။ဦးပြီးဆိုမှတော့တနေ့ရွှေတနေ့ငွေဆိုသလိုဖြစ်ရ၏။ယောဂအထူးအထွေမရှိဘူးဆိုတောင်းမရှိဘူးဆိုတောင်းမှအ ਨੇ ဆုံးအိုနာအိုယောဂါတော့တွေ့ရဦးမည်။အိုလို့နားလို့အားရတော့သွားပြီတော့တုတ်တံကြီးလူတကူစိတ်တမျိုးကိုရှိမှဖြစ်နေကြပြက်နေကြမြေဝါထင်ထင်မမြင်ခြင်းအစုံဖြစ်နေသည့်ကိစ္စများဒီကိစ္စများအတွေ့ကျွန်ုပ်တို့အဖို့စိတ်ညစ်နေစရာအချိန်မရှိပါအချိန်ပဲရှိကြိုက်မှသူများဤသူပျော်မီပါမီရသမျှအခွင့်အရေးကိုယူမီပစ္စည်းဥစ္စာစုဆောင်မည်သူများတဲ့မသားတော်ရှိစေဒန်းတို့ရည်သူတော့လိုက်နိုင်ရမည်နေရသည့်တသက်သားတွင်ဂုံတရေရှိစွာမကြောက်မကြအတောင့်တပဲနေသွားမည်ကိုပါဝန်ကျင်ကများစုကြီးကြီးမှန်းချက်ကဤတိုင်းရှိနေရကျွန်ုပ်ကသူတို့တဲ့ဘာများထူးထူးခြားခြားအတွေးခေါင်နေဖို့လိုသည်နီးအများတကားအထက်ထူးထူးခြားခြား
အတွေးခေါ်မျိုးမရှိ၍လေကျွန်ုပ်တသက်သားတွင်ချစ်ဒုက္ခင်သူကြီးညိုသူတော်များကလေသလားမဆိုနိုင်ပါသို့တော်အတွေးသမားတိတ္တတာမှလည်းကျွန်ုပ်နဲ့မနိုင်ရှင်လောက်အောင်ချစ်ဒုက္ခင်သူတွေတော်များသည်ဗတိမမေ့ပါလူတကိုစိတ်တမျိုးဖြစ်ကြောင်းကိုဖော်ပြတို့ရင်းသာဖြစ်ပါသည်အတွင်းရှိကအပမဆောင်နိုင်ကျွန်တို့တို့တွေကဘယံပတာရေလျင်ထဲမှာအေးတကြောကြောနဲ့မျောနေခြင်းတွင်နောင်တော်တိတ္တတာမှာတွေးလျက်မှိုင်းလျက်ငေးလျက်နိုင်လျက်သိစေတာယာလေးများရမလားဟုဥယင်တော်ပျော်ပွဲစားထွက်လာပြန်တော့လေဘာလာသည်များအချွေရံများကသာပျော်နိုင်ပါနိုင်သည်သူကတော့သူ့မူနဲ့သူအတွင်ဣဇဒတန္တမာအခြေတီး၍ဒဇဒဇပွားစီထိုင်မာလာသောစိတ်တကူပြင်ပအာယုများအပြင်ပြုပြင်ပြောင်းလဲပြီလူမလွယ်အောင်ဖြစ်နေပုံရပါသည်တကဘာလုံးကိုဖြန့်ကျစ်၍ကိုစီကိုငါရရှိနေကြသောအိုနာတေစင်းရဲ့ဒုက္ခအလုံးကိုသူတယောက်ထီးကသူ့ပြုံခံစားနေရသည်ဟုယူဆနေသလားမဆိုနိုင်ပါဖို့ကြောင့်ပဲခင်ဗျာ။ဥယင်တော်ကတစ်ခေါက်ပြန်လာတိုင်းသူ့မျက်နှာမကြည်သာမှုကတိုး၍သာလာခဲ့သည်။သူ့မျက်နှာမကြည်သာလျင်ခမဲတော်ကြီးမနေတတ်ပြီ။မိတွေ့တော်ဂေါရမီစားမဝင်ပြီ။တထာကျင်ယာယတောရိယာမှလည်းပဏ္ဏန္တာလိန်ချေ၍မရတော့ပြီ။ပရိယေမပါမာယာမနောမိသားစုတစ်ခုလုံးမိမိအတွက်စိတ်မသက်မသာဖြစ်နေရသည်ဟုနောင်တော်တိတ္တတမတိပဲမနေနိုင်ပါသို့တော်ကျွန်တို့ဤနောင်တော်ကဟန်ဆောင်တတ်သူမဟုတ်ပါစေပရိယေမာယာသုံးသောအလုတ်များကိုသူကိုယ်တိုင်မလုတ်တယ်လို့သူကိုယ်သူတစ်ပါးကလုတ်၍လဲမရပါသူစိတ်တွင်အခြေအနေကိုသူ့အမူအရာသူ့မျက်နှာများတွင်ဖုံးကွယ်မှုမရှိပဂတိအတိုင်းသာပေါ်ပြလာခဲ့၏ပြည့်စုံသူနဲ့မပြည့်စုံသူဤနှစ်ဤလဤရက်ဤချိန်ဤသာသနာတမိုင်းစဉ်အတွင်းအရေးပါအရာရောက်ဆုံးဖြစ်သောဤနှစ်ဤရက်ကိုခုနှစ်တကယ်နှင့်တကွာအတိကျမှတ်တမ်းတင်ရပါလိမ့်မည်ကျွန်ုပ်တို့ဘိုးတော်ဉင်စနာမင်းကြီးချိုခွင်းတကယ်ရက်နှစ်ခုနှစ်မှဆက်လက်၍ရေးတွက်လာခဲ့သောမဟာတတိယအားဖြင့်68ခုနှစ်လကဘာစုရက်ကလာပြင်းနေအကုန်ညအကူမုတ်သုံးလေးတဖြူဖြူတိုက်ခတ်နေသောထိုချိန်တွင်နောင်တော်တိတ်တတဥယင်တော်မှပြန်လာခဲ့ပြီ။ကံကောင်းသလိုကံဆိုးသလိုဤနှစ်ဤရက်တွင်မှကပိလုမြို့တော်ပြန်ရောက်လာခဲ့၏ကျွန်ုပ်တသက်တာတွင်မေးပြ၍မရနိုင်သောဤဖြစ်ရများကိုမျက်ဝါးထင်ထင်မြင်ခွင့်ရခဲ့၏ဖြစ်ပြီလျင်ပြီးခြင်းဆက်ကြီးတငင်ကိုငိုကြွေးသံများကိုကြားခဲ့ရ၏ထို့ကြောင့်ကျွန်ုပ်ကိုကျွန်ုပ်ကံကောင်းသည်ဟုဆိုရမည်ကံဆိုးသည်ဟုဆိုရမည်ထိုစဉ်ကခွဲခြား၍မရနိုင်ခဲ့ပါသို့တော်သာသနာတော်ဤအရေးဝါအာဝတ္တကိုခိုလုံလာခဲ့သည်မှစ၍ဤဖြစ်ရများအတွေ့ကုသိုလ်ကံကောင်းသည်ဟုတတိချသုံးပြထားပြီးဖြစ်ပါသည်ထို့ကြောင့်ငိုကြွေးသံတောတုံးညံခဲ့ကြရသောဤဖြစ်ရကိုကျွန်ုပ်ကဝမ်းမြောက်ဝမ်းသာဖော်ပြရပါတော့မည်လာဝန်းမျက်နှာသူ့မျက်နှာမကြမကြရွာချထသောမူများကြောင့်ကပိလို၏မင်းလမ်းမကြီးများမှဖုံတိတ်၍နေကြ၏မင်းလမ်းမကြီးဝဲရတခွင်းမှဥယျံပန်းမှများသည်ရှွန်ရှွန်ဆူ၍နေကြ၏အနောက်ဘက်မှကြည့်လိုက်တော့နေမင်း၏စီစားရောင်ကြီးအကျွင်းအကြံများအရှိဘက်မှာတော့ဖက်ပြူကားစငွေလာဝန်းကြီးထိုငွေလာဝန်းကြီးနှင့်အတူပူဇာမရှိပကတိသောကျက်သည်ဖြင့်ထွန်းတင့်ဝေနေသည်ကတိတရမင်းသားဤမျက်နှာပင်ဖြစ်ပေသည်။ဝိညာဉ်တော်ကအပြန်ယခင်အခေါက်များတို့က
မရွှေမပြဖြစ်ခဲ့ရယခုတော့သူ့အခေါင်းများနဲ့ရောင်းပြန်ဘိုးတော်ကညှို့ခဲ့လေသည်မမျက်နှာတို့ကိုပုံတူထုကစုဆောင်ထားသည်ဆိုပါတော့တို့ပုံတူတို့ကိုချိန်ဝင်တစ်ဖက်မှာထဲ၍ချိန်ကြည့်သည်ဆိုပါတော့တို့မျက်နှာသူမျက်နှာအားလုံး၏အလေးချိန်ကြီးယနေ့ကြည်လင်ရွှင်ပြသည့်မျက်နှာ၏အလေးချိန်ကိုမိလိမ့်မည်မဟုတ်ပါယနေ့ကနောင်တော်တိတ္တတာနေတကွကျွန်ုပ်တို့အားလုံးအတွေ့နေကောင်းရက်သာဖြစ်ပါ၏ဘယ်နေ့ဘယ်ရက်နေ့မှမတူအောင်ထူးခြားသည့်ရက်လည်းဖြစ်၏ဤနေ့ဤရက်ဥယင်တော်အသွားတွင်ထူးခြားသောကောင်းမြတ်သောရုပ်သွင်းကိုနောင်တော်တိတ္တတာမြင်ခဲ့ရပေသည်အမွဲဆုံးအခြားဆုံးအဆုတ်ဆုံးသို့တော်ဒီပုဂ္ဂိုလ်မှာပြင်ရထားမရှိပကတိတော်ခြေတော်များအပြင်မင်းလမ်းမှမှအိန္ဒိယရရလှမ်းကြွ၍နေ၏အဖိုးတန်အဖိုးတန်ဝစားတန်းစာမပါဘာရင်ဆိုတော့အဝတ်တစုံသားလျင်သူ့ကိုယ်ပေါ်လွှမ်းခြုံလျက်ရှိ၏သူအရေးတယူကင်ဆွဲလာခဲ့သည်ကစိတ်မဟုတ်ရွှေမဟုတ်ဖတ်မဟုတ်မြမဟုတ်မဲပုတ်ပုတ်ညစ်ထီထီနှုတ်ခမ်းမပါသည့်မြေအိုးတစ်လုံးတွေ့ရဘူးလေသမျှမနှုတ်တာလူသားများတဲ့တွင်အမွဲဆုံးအခြားဆုံးအနှုတ်ဆုံးလူသားတယောက်ပါကလားသို့တော်အမွဲအခြားဆုံးအဆင့်ရောက်အောင်စုပ်၍နှုတ်၍နေသောဤပုဂ္ဂိုလ်သည်အပြည့်ဆုံးဆုံးအကျွယ်ဝဆုံးမဟာယာဇာဤတားတော်ကိုအလေးပြုခြင်းမရှိဥညွတ်ခြင်းမရှိအပြည့်စုံဆုံးအကျွေဝါဆုံးပုဂ္ဂိုလ်ကဒါလျင်သူတွားရာမျက်ချီမပြတ်လိုက်၍ကြည်နေရ၏ကြည်ရင်ကြည်ရင်ကလောကမှာပြည့်စုံခြင်းမပြည့်စုံခြင်းတို့ဤသဘောကိုရိပ်မိလာတော့သည်မရှိ၍ပြည့်စုံခြင်းမင်းမျိုးမင်းလွင်တယောက်အတွက်လူအပ်သည်များစီစဉ်ဥစ္စာများလင့်လူကိုလာ၍အကြိုက်ဆောင်တတ်သည့်တဏီမယားအရှင်မျက်နာဟုထာဝစဉ်ရှု၍အရှင်စိတ်တိုင်းညဆောင်ရွက်ပေးကြသောအချွေရံများဤသို့အားဖြင့်လူသားမန်တို့၏စိတ်ကုယုံမြမဝန့်လောက်သောစီစဉ်ကြီးပေါ်ကပုဂ္ဂိုလ်မှာအပြည့်စုံမှုကြောင့်ကိုယ်ရိုးစိတ်ပါနွမ်းနေခဲ့ရ၏အောက်တစ်ဆုံးလူသားတဲ့ပင်နှုံချာမွေးညစ်လာတော့ဤပုဂ္ဂိုလ်မှာကလူအပ်သည်များလုံးအလုံးကိုပြည့်စုံ၍နေသည်တောင်းတမှုကြောင်းကြမှုမပါတော့သူမျက်နှာကပကတိကြည်လင်အေးမြ၍နေပြီ။ယဟန်သို့မဟုတ်တမှုထူးသည့်လူသားတူရွေဘုံငွေဘုံပေါ်မှပုဂ္ဂိုလ်မှာတတဝါတိုင်းကိုမလွတ်တမ်းဖန်းစား၍နေကြတော့ဒုနာတိဘလူကြီးများကြောင့်အိုနာတိဘလူကြီးများကြောင့်တော့အုံနှွေးနှွေးဖြစ်ခဲ့ရ၏ဤပုဂ္ဂိုလ်ကအိုမှုကြောင့်လည်းဦးဟန်မရှိနာမှုကိုလည်းညူစုပုံမပေါ်တေးမိဘေးကိုတွေး၍လည်းတွေးနေဟန်မရှိသူများနဲ့မတူတမှုထူးခြားသည့်လူသားပါကလားနောင်တော်ဤနှုတ်မှအံ့ဩသာဖက်ပေါ်၍လာခဲ့ဤမှန်ပါဤပုဂ္ဂိုလ်ကိုယဟန်ဟုခေါ်ကြပါဤကဘာမြေပြင်ပေါ်၌အတားအဆီးမရှိလွတ်လပ်စွာသွားလာနိုင်သူတဦးပင်ဖြစ်ပါသည်ငမြဤဥစ္စာသည်သွားလျာပါတော့အတောင်သာဖြစ်တကဲ့သို့ဤပုဂ္ဂိုလ်ပိုင်ဆိုင်သောပစ္စည်းမှလည်းကိုနှင့်မကွာအတူပါလာသောပရိက္ခယများပင်ဖြစ်ပါသည်โอ้ก้องหลีซวก้องหลีซวยาหูลาบีพั้นดอบียาหิยกตวินโกชุเมียตีมาซะอยู่นองดออีเมณาตีลั้นตะช่อลุงอีลินชวนปะอยู่ลาเกยดีเมณทามิโยโกจาต่องจาชีต่องตะหนีเกชะยะดอจนุตุอภูนี่จองตองลาเมญีพั่วปูลาจิ้นเมผิดเปตีသို့တော်ထိုလာမင်းကြီးမှာဥယင်တော်ရောက်၏မှမကြမီယာဟုဖန်သားခြင်းခံရပါလိမ့်မည်မှန်ပါသည်ရတော်ရယာမိဖုရားကသားတော်လေးဖွားမြင်ကြောင်း
သရင်ကောင်းပါလာသည်နဲ့နောင်တော်တိတ်တိုက်နှုတ်ဖျားမှာအော်ငါ့ကိုဖမ်းဆီးမိရဟုပါကလားဟုရေရွတ်တန်ကြားရပြီတို့ပြီဤတို့ရေရွတ်တန်ရေရွတ်လိုက်ချင်းကပင်လျင်တားတော်အတွက်ရဟုလားဟုအမိရွေးပြီးဖြစ်သွားစေပြီသည်ရဟုဖမ်း၍လွတ်လန်းရှာရဟုဖမ်းစား၍ကြည်လင်ရွှင်ပြခြင်းကင်းသွားကြရသောလာမင်းကြီးသည်ဥယင်တော်ဤဖောင်းကျူချောင်းကြားများ၌လူလာတုံ့ပြန်လျက်ရှိနေ၏တပင်ရိတ်မှတခါတကရက်နာ၏ရေကန်တဲသို့စင်းတီလဲရှိ၏ကျွန်ုပ်နှင့်တကားပါလာသည်များသောအချွေအယံများမှခလန်းလန်းမှသာသူ၏ခြေကိုကြည့်နေကြရပြီအနောက်ဘက်ကောင်းကင်မှနေလုံးကြီးပြောက်ွယ်သွားပါပြီသူ၏ကိုစားဒီယောင်ကြီးများထားခဲ့သေးတော်လေသူယောင်ကြီးများကလည်းသူတို့ဖခင်ကြီးနဲ့အကြာရှိဖွဲနေရစ်ချံမတူပါသူတို့ဖခင်ကြီးသွားရနောက်သူတကောက်ကောက်လိုက်ပါ၍နေကြပါသည်ဥယင်တော်မှပြန်ချိန်ရောက်လာပါတော်လေဒီကနေ့အဖို့မှာတော့ညီတော်ပြည့်သည်ကျွန်ုပ်ကပင်ငုံမရဲဖြစ်နေလေရာအချွေရံများသူ့ဝေရာမရှိပြီလမ်းစပေါ်ပြီးလွတ်တော်မည်တို့နဲ့အရှိလောကရမှာလာမင်းကြီးသည်တိမ်တိုက်ကြားမှာဘွားကနေပေါ်၍လာ၏တို့တူပင်ဘာပရိမြေပြင်ထက်မှလည်းငွေလာဝန်ကြီးတစုထွန်းတင့်၍လာပါပြီကံရီစမှာပြန်တက်၍လာသောနောင်တော်ဤမျက်နှာမှာညစ်ကြေးမတင်သောကြည်လင်ခြင်းဖြင့်တကောင်ကင်းမှလာမင်းကြီးကိုစစ်စစ်ကြည့်နေပါသည်ရာဟုဖန်စားရာကလွတ်လာ၍ပင်ဖြစ်ပါလိမ့်မည်ရာဟုခရင်ကချင်းချင်းကျွတ်ကျွတ်လွတ်လာခဲ့သောလာမင်းကြီးသည်ယထာစီသို့ချင်းချင်းตาရချင်းကိုက်လာခဲ့၏သူအလာကိုအယံသင့်စောင့်ကြို၍နေကြသောကျွန်ုပ်တို့တွေကယထာပေါ်နေရကြထိုင်မိသည်နှင့်တပြိုင်နက်ဥယင်မဖက်ပွားလာခဲ့ကြပါသည်ကျွန်ပပလာရောက်အောင်ပဲကျွန်တို့အပြန်ခီးမှာမြင်ခွာသံယထာပိသံများသာမင်းမူ၍နေကြ၏ယထာဘောပါလာသူများအားလုံးနှုတ်ဆက်၍နေကြ၏နောင်တော်တိတ္တတကိုတိုင်းကကျွန်ရှင်ပပအာ၍နေသောလာရောက်နေကြငြိမ်သက်သည့်အရာသာဟုခံစားရင်လိုက်ပါ၍နေသည်ဖြစ်ရာကျွန်ုပ်တို့လည်းအလိုက်သည့်စွာနေကြရ၏ယထာမူဆန္ဒအားယထာဟုခပ်ပြေးပြေးလေမောင်းဖို့ချက်ပြရ၏ကျွန်ုပ်ကယထာမူနှင့်ဘေးချင်းရှင်၍လိုက်ပါခဲ့၏အချွေရံများကခြေလင်သမားများပင်မူနောက်မှကြံ့ရင်ကြပြီသည်ဧကျန်သားရာသည့်လာရောင်အောက်တွင်ညင်ညင်သာသာတိတ်တိတ်ဆိတ်ဆိတ်မောင်းနှင်၍လာခဲ့သောယထာသည်တကုသောပန်ဝူရင်ရှိမှရက်တန့်ယူသွားခဲ့၏တို့ဥယင်သည်ခညာထဲဝါသောတိုက်ကြီးတစ်ခု၏စင်ဝင်ရှိမှဖြစ်၏တို့တိုက်ကြီးစင်ဝင်ထဲမှပွင့်ဟနေသောဒေသပြင်းတွင်တကြမင်းသမီးတဦးကကြပြာတစ်ပုဒ်ကိုယုတ်ချီတီးကုန်းကအတန်တာတာဖြင့်ရွတ်ဆို၍နေပေသည်တို့ကြပြာရှင်ထန်းတို့နောင်တော်၏မျက်နှာစောင်းငဲ့၍ဝါသည်ဖြစ်၏ကျွန်ုပ်တို့ကအလိုက်သင်ရက်၍ပြီးလဲရခြင်းဖြစ်ပါသည်။သာဓုသာဓုသာဓု